မော်ဆီယာနံပါတ်1အေဂျင့်မှလိုရင်းတိုရှင်3သက်ချက်3ပွဲနံပါတ်1 Leicester Preston တန်းစင်းစုံနဲ့ထွက်ချင်တယ်ဆိုရင်တော့ Leicester အတွက်မဖြစ်မနေနိုင်ရမယ့်ပွဲပါနောက်ဆုံး9ပွဲမှာ4ပွဲအထိရှုံးနေထားတဲ့ Preston ရဲ့လက်ရှိအခြေအနေကစိုးနေပါတယ် Preston ဟာနောက်ဆုံးအဝေးကွင်း4ပွဲမှာလည်း3ပွဲရှုံးနေလို့ထားခဲ့ပါတယ် Leicester ဘက်က1.80ပေါက်သလိုအမှတ်အသေးအတန်လိုနေတဲ့အိမ်ရှင်အရေးအောက်ခိုးလုံးကြပါတယ်ဒါကြောင့် Leicester body ပါနံပါတ်2 Norwich Bournemouth အဆင့်30ကနော်ဝေဟာနောက်ဆုံးချန်ပီယံရှစ်6ပွဲမှာ9ပွဲနိုင်ထားတဲ့အသင်းမှာနော်ဝေဟာချန်ပီယံရှစ်နောက်ဆုံးအိမ်ကွင်း6ပွဲမှာလည်း9ပွဲနိုင်ထားပါတယ်တန်းစင်းဆုံးကလျက်ပို့မောက်အသင်းကတော့နောက်ဆုံး6ပွဲမှာ9ပွဲအရှုံးနဲ့အခြေအနေကစိုးနေတာပါညီမချင်း90ပေါက်နေတဲ့ Norwich တို့နိုင်ပွဲဆက်ပါအောင်မယ်ဒါကြောင့် Norwich body ပါနံပါတ်3 Augsburg Hull City တန်းစင်းဆုံးတွေကထွက်နိုင်ဖို့ရုန်းကန်နေရတဲ့ Augsburg ဟာနောက်ဆုံး9ပွဲမှာတပွဲသာရှုံးပြီး3ပွဲနိုင်ထားပါတယ်အဆင့်5ဆိုပေမဲ့ Hull City ကတော့နောက်ဆုံး9ပွဲမှာ2ပွဲသာနိုင်ထားပြီး3ပွဲအထိရှုံးနေခဲ့တာပါဒါ့အပြင် Hull City က Augsburg နဲ့အဝေးကွင်းတွေ့ဆုံမှုနောက်ဆုံး9ပွဲစလုံးမှာလည်းနိုင်ပွဲမရရှိထားပါဘူးအမတ်လိုအပ်ချက်ပိုပြင်းထန်တဲ့ Asian နဲ့ပဲညီမချင်း30ရင်းကြည့်ကျင်ပါတယ်ဒါကြောင့် Augsburg body ပါ